အင်းအဝိစာအမောအမေပြောအလိုဝမ်းဆိုင်ကိုကျွန်တော်ပတ်စဲထုတ်ပြီးတော့တငယ်ချင်းရဲ့ညီကိုသွားပြီး delivery ကပုံစံမျိုးနဲ့သွားပြီးပတ်စဲဝင်တော့ဘယ်သူကပြန်မသိဘူးဆိုပြီးတက်ပို့တာဖြစ်စင်တော့အမေရဲ့ဖေကအိမ်မှာအဲ့လိုဘုံပေါက်တဲ့ကားကြည့်နေတယ်အဲ့လိုပတ်စဲဝင်တဲ့ကားနဲ့ဘုံပေါက်တဲ့ကားကိုကြည့်နေကြတယ်ကြည့်နေကြတာထုတ်ချက်ရောက်သွားကျွန်တော်ဖိုင်ရကြတော့ဘာလို့လဲအဲ့ဘသူဖွင့်မတော်လို့ဘယ်လိုလဲအဲ့ဒီတော့ကျွန်တော်ပြည့်ရက်လက်ဆောင်နေဖြစ်နေပါဘောနော်အဲ့လိုရတာအမှတ်တရရှိရပါဘောအရင်ကတော့အမေကအိမ်တော်တွေမပြည့်စုံခြင်းငယ်လို့ပေါ့နော်အခုဆိုရင်ပြပါလားရှိရလားလို့ပေါ့နော်အမေရဲ့နောက်ထပ်ဖြစ်စီခြင်းတွေကတခုခုဆိုတော့အိမ်တော်ပြပါပြန်ဖြစ်မလားမသိဘူးပေါ့နော်ဒါပေမဲ့အဲ့ဒီစကားတော့ကျွန်တော်တိတ်တော့မသိသေးနားထောင်ကောင်းမှနားမထောင်ကောင်းမှမသိသေးဘူးဦးပေါ့အဲတိုးဆောင်ရတာဘယ်လိုပြောမလဲဆိုတော့ဘယ်တော့မှမမေးနိုင်ဘူးဘယ်တော့မှလည်းမေးမှာမဟုတ်ဘူးဘာဖြစ်လဲဆိုတော့တိုးဆောင်အလုပ်ကိုပဲလုပ်မယ်လို့ကျွန်တော်လူမှန်းတိတက်စရွယ်တဲ့ကတည်ရတယ်ဒါဆိုဘာလို့ဆရာဝန်စိတ်ချတက်ခဲ့လဲလို့မေးစရာရှိတာပေါ့နော်ကျွန်တော်ကတော့တက်နိုင်တယ်များကျွန်တော်ကဒီဆရာဝန်တယောက်အနေနဲ့ကစက်မရဲ့အသိပညာဘူးတူတောက်မျှဝေပေးခြင်းနဲ့အပိုင်းအဲကျွန်တော်ဆွေးကုတာတဲ့ဆိုလို့ရှိရင်ဒီစက်မရဲ့အသိပညာပေးရပို့ပို့သဘောကျတယ်အဲ့ဒါကြောင့်မလို့ကလည်းကျွန်တော်ကဒီဆရာဝန်တယောက်အနေနဲ့ဖြတ်တန်းပေးတာပေါ့နော်အဲဒီစပူမူတယောက်ကတော့ဘွားမမျောလင်းမင်းနဲ့ရရတဲ့ချစ်သူတယောက်လို့ပေါ့နော်အဲသူ့လည်းဒါချစ်ရတာပါပဲပေါ့နော်အဲ့လိုပဲဟုတ်ကဲ့အဲကျွန်တော်အဓိကဒီဘက်မှာအလုပ်တွေကျွန်တော်ကအလုပ်မခံဘူးပေါ့နော်လာကြတဲ့အလုပ်တွေကျွန်တော်တန်းစီပြီးလုပ်တယ်ပြီးတော့ဒီပင်နန်းတွေမှာလည်းကျွန်တော်ကအပင်ဖြစ်တယ်ပြီးလို့ရှင်ကိုကျွန်တော်လည်းပင်နန်းမှာလည်းတက်တင်ရတယ်ဆိုတော့အဲအိမ်မပြောင်းဘူးအဲရှေ့မှာဆိုတလားလုံးတွေမှာတစ်ခေါက်လာပဲရောက်တယ်အဲ့လိုမျိုးဆိုတော့အမင်းလေးကဟိုဘက်ကမတွေ့ဖြစ်ဘူးလို့ဖြစ်တာပေါ့နော်အော်ကျွန်တော်ငကိုယ်တွေကလည်းမျိုးရိုးပြန်ပြောင်းတဲ့စိတ်ရှိတာဖြစ်တဲ့အတွက်မထူးလို့ပြောင်းလိုက်တော့မယ်လို့ဒါမှပြန်လဲကျွန်တော်ပို့ပြီးအလုပ်ကလည်းပို့အဆင်ပြေလာမယ်ပို့ပြီးတော့နောက်ဆက်မတင်ရတော့ဘူးပေါ့နော်အလုပ်ကတပေါင်းတစ်စီးလေးဖြစ်သွားမယ်အဲ့ဒါကြောင့်မို့လို့ဒါလည်းကျွန်တော်အိမ်ရောဆိုင်ရောတူတူဖွင့်လိုက်ရတဲ့နေရာမျိုးကျွန်တော်စီစဉ်လိုက်တာပေါ့ဟုတ်အဲဝမ်းတာတာပေါ့ကိုရဟိုဘယ်လိုပြောရမလဲဖြစ်နိုင်တော့မှအများကြီးကူညီပေးချင်တာပေါ့နော်ဒီလိုမျိုးလေးတွေတရားတရားလေးကြိုးစားမှုနဲ့အောင်မြင်တာဆိုတော့ပို့ပြီးတော့ဝမ်းတာတာပေါ့အဲ့လိုမျိုးပဲလို့တနက်အကားလေးဆိုလို့ရှိရင်ကျွန်တော်ဒီကြပါဦးစီးလျားရတာမျိုးဆိုလို့ရှိရင်အာဒုံလဘောက်ကိုရောပေါ့ဒုံလဘောက်ကိုရောမှာဆိုလို့ရှိရင်အာမင်းတော်ဝတိုးဆောင်တာရန်ကောင်းလာပဲလို့ချီးကျူးရတဲ့ဆိုလို့ရှိရင်ဒီပါတဲ့လူတွေကအဲအိုက်ကွန်မန့်လေးဆိုပြီးတော့အများကြီးပြန်ပြန်ဖက်ဖြစ်တယ်ပေါ့နော်အတိအမကြောင်းမနေဘူးအရန်ကြိုးစားကြရတယ်ပေါ့နော်အတိအမထင်ရအောင်ဆိုသူတို့ကွန်မန့်လေးကိုဖက်ရတဲ့အရန်ကိုပြတိဖြစ်ရပါတယ်ဟုတ်အာစီးရတော့အမင်းကိုကျွန်တော်ဘယ်လိုပြောရမလဲအာလူဂျင်နာတွေပေါ့မတဖြည့်စည်းနေရှိရပါတော့ကိုယ်မျိုးဆိုလေအာဒါတွေတော့ကိုပို့ပြီးကြိုးစားနေရတာပေါ့အာဘယ်လိုလဲအမင်းနေတဲ့ကျွန်တော်ဘုံမှာပို့ပြီးတော့အော်ငါတားကလေးတားမျိုးပါလားပေါ့နော်ဒီလိုအောင်မြင်တဲ့ဒီပါလားဆိုပြီးတော့အဲအဲ့လိုမျိုးတွေလည်းဖြစ်စေချင်တယ်အမေကိုအားကြောင့်မလို့အာပြည့်စုံလဲဒီရိုက်ပွေးထဲမှာလို့ဆိုလို့ရှိရင်လည်းအမေကအမေကကျွန်တော်အဲ့လိုမျိုးအမင်းနဲ့ရိုက်ပွေးလေးလည်းအစီအစဉ်ရှိတယ်အဲ့လိုဖိုတိုရှုပ်လေးတစ်ခုတည်ထားတယ်ဒီဟိုသူတို့ရဲ့ကမ်ပိန်းအတွက်ဆိုပြီးတော့အမင်းနဲ့ရိုက်ပေးပါဆိုတော့ကျွန်တော်ကဝမ်းတားပြီးတော့လက်ခံဖြစ်တာပေါ့နော်အဲ့လိုမျိုးလေးပေါ့နော်ကိုယ့်ရဲ့ကိုကအမေလို့ထဲကိုဟောမဖြစ်တဲ့မှာအမေကိုကိုယ်တော်ဆွဲထည့်တာပေါ့နော်ဟုတ်ကဲ့အဲရှိမှုတဲ့တက္ကသိုလ်တွေကကျွန်တော်လို့ပေါ့အမေတက်လို့အမေမွေးနေ့အာမွေးနေ့လားဟုတ်တယ်မွေးနေ့ဖြစ်မယ်မွေးနေ့လားအမေများနေ့လားကျွန်တော်မတွေ့ဘူးဖြစ်တာမွေးနေ့မှာကျွန်တော်ဟိုအဝိစာအမောအမေတော့အဲ့လိုဝမ်းဆိုင်ကိုကျွန်တော်ပတ်စဲထုတ်ပြီးတော့တငယ်ချင်းရဲ့ညီကိုသွားပြီး delivery ကပုံစံမျိုးနဲ့သွားပြီးပတ်စဲဝင်တော့ဘယ်သူကပြန်မသိဘူးဆိုပြီးတက်ပို့တာဖြစ်စင်တော့အမေရဲ့ဖေကအိမ်မှာအဲ့လိုဘုံပေါက်တဲ့ကားကြည့်နေတယ်အဲ့လိုပါဆယ်ဘုံတိကနေဘုံပေါက်တဲ့ကားကိုကြည့်နေကြကြည့်နေကြတာထုံချက်ရောက်သွားကျွန်တော်ဖိုင်ရကြတော့ဘာလဲဆိုတော့ဘသူဖွင့်မတော်လို့ပြောတော့အဲ့ဒီတော့ကျွန်တော်ပြည့်ရက်လက်ဆောင်ဖြစ်နေတာဘောနော်အဲ့လိုရတော့အမှတ်တရရှိရပါဟုတ်အမေကတော့အရင်တော့အခုနေရတော့ဘောနော်ကျွန်တော်ဆရာဝန်တရားဖြစ်စေချင်တာပေါ့ဆရာဝန်တရားဖြစ်စေချင်တော့ကျွန်တော်ဆရာဝန်တရားဖြစ်အောင်လို့ကြိုးစားခဲ့တယ်အာပြောလို့ဆရာဝန်တရားရဲ့ဘယ်လိုပြောရမလဲဆရာဝန်ဘွားရေကျွန်တော်ပြည့်ပြည့်ထားမျိုးမဟုတ်ဘဲနဲ့ဆရာဝန်တရားအနေနဲ့သူတက်နိုင်တယ်များပေါ့အသိပညာမျှဝေပေးတာတွေတော့ကျွန်တော်လုပ်ပေးခဲ့ရပါတော့။အရင်တော့အမေကအိမ်တော်တွေမပြည့်စုံခြင်းငယ်လို့ပေါ့နော်။အခုဆိုရင်ပြပါလားရှင်ရလို့ပေါ့နော်။အ
အမေရဲ့နောက်ထပ်ဖြစ်စီစဉ်တဲ့အားတစ်ခုပြောဆိုအိမ်အောင်ပြတာပြန်ဖြစ်မလားမသိဘူးပေါ့နော်ဒါပေမဲ့အဲ့ဒီစကားကိုတော့ကျွန်တော်တိတ်တော့မသိသေးဘူးနားထောင်ကောင်းမှနားမထောင်ကောင်းမှမသိသေးဘူးရှိသေးပါဦးစေးသားနဲ့ခင်းတာပါကျွန်တော်ဖန်နေတော့မင်းနဲ့ပြောကြမဟုတ်လို့ငါလို့တိုးရပြောကြတာကိုအရှိကကားပိတ်နေလို့တိုးရမစွန်တာမဟုတ်လို့ငါကအလှပြခြင်းလို့ငါတော့ခင်းလျှောက်သွားမှာမဟုတ်လို့ကိုအလှပြခြင်းလို့ငါတော့ပိတ်တာမဟုတ်ဘူးအဲ့လိုဆိုပါလေအရင်တော့ကြားတော့လေကိုသားကြီးရောလို့မားမှာဆိုလို့ပေါ့နော်အမစင်စားမစုံပြတ်တဲ့ရေမှာအဲလူရင်းမားမှာဆိုလို့ဆိုပြီးအရင်တော့အမေရေတရားတွေတအားချေခဲ့တာပေါ့နော်အခုတော့လည်းအရရောက်ပြီဆိုတော့လည်းပြုနေပြုပေါ့အဲအဲ့လိုမျိုးပြောတာပေါ့ဟုတ်အာအဲ့လိုရှိတာပေါ့ရှိခဲ့တာပေါ့ဒါကတော့တောင်းသားတိုင်းလူငယ်တိုင်းမှာတော့သူတို့ရဲ့အဲစေတောတက်ဘွားမှာအဲ့လိုအခြေဇလန်းလေးတော့ရှိကြတာပေါ့အဲပထမဆုံးပြောကြတာကတော့လက်ခံတယ်နောက်ပိုင်းမှာလားတချို့တွေကဆက်တယ်မရှိတော့တာကြာအဲ့တော့သူတို့တွေတစ်ခါကြောက်လည်းဘာမှမဟုတ်ပါဘူးဒီတိုင်းပဲအာ Facebook account တွေလိုက်ရှာကြည့်ကြည့်ပါဘောเนาะလိုက်ရှာကြည့်ကြည့်တော့မတွေ့ဘူးအာတချို့တွေကြာတော့အင်တာနက်ကြာကြာတာမသိဘူးဆိုလိုက်ရှာကြည့်တော့လည်းမတွေ့ဘူးအာကြောက်ကြောကြာတာပေါ့အာစကားမဆက်ဘိုင်းတော့ဝေးပေါ့အာဒီတိုင်းမှာတော့ဘူးမှာပါကျွန်တော်တော့အဲ့လိုကိစ္စတိုင်းကိုအချိန်အလိုက်ပိုင်းဖြတ်တတ်တယ်သူတို့ဟိုသူတို့ဘယ်လိုလဲလက်ရှိဘဝမှာသူတို့ကနောက်ပြောက်ဖြစ်သွားပြီလေအဲ့ဒါကိုကျွန်တော်တို့ကအရင်လိုကြီးသွားပြောသူတို့ဘက်မှာသွားစိတ်ထားလို့မမြင်ရဘူး။ဟုတ်ကဲ့အဲ့ဒါကိုကျွန်တော်မှလိုအပ်ချက်တွေရှိနေသေးလို့ပဲဖြစ်ပါလိမ့်မယ်။အဲသူကမြင်တာတော့ဆိုလို့ရှိရင်ကျွန်တော်ကဘယ်လိုလဲကျွန်တော်အရင်မောင်းရှိတယ်ဒါပေမဲ့ကျွန်တော် body တွေတခြားလူတွေလိုမိုက်မနေဘူးပေါ့နော်။အဲ့လေးလည်းကျွန်တော်ဝူကြိုးစားနေတယ်။အဲတခြားလိုအပ်ချက်တွေရှိနေသေးလို့ဖြစ်ပါလိမ့်မယ်။အဲ့တော့အဲ့လေးကိုကျွန်တော်ပို့ပြပြီးကြောင်းတော့ကြိုးစားနေပါတယ်။အဓိကတော့ကျွန်တော်ဒီမြမြနောက်ပိုင်းမှာတော့ကျွန်တော်တိုးဆောင်တဲ့အပိုင်းကိုကျွန်တော်ပို့ပြီးတော့ကြိုးစားဖြစ်တယ်။အဓိကကျွန်တော်ရှေ့ပိုင်းမှာလည်းကျွန်တော်မှဟိုစင်ကြီးပေးတာတော့မဟုတ်ဘူးနော်။ကိုယ့်ရဲ့ဥပမာတချို့ကားတွေမှာဆိုလို့ရှိရင်ကျွန်တော်တင်နန်းရိုက်တဲ့ကားတွေမှာဆိုရင်တော့ဇနီးရရတယ်။ဇနီးရရတယ်တိုးဆောင်မှာလိုရတဲ့အချိန်မှာတစ်ခါကျပြင်မှန်းတယ်။ကိုယ်ရေးထားဒါလောက်ကိုပဲကိုယ့်ကိုပြန်ပြောလို့လည်းကျွန်တော်တော်တော်အားယူရတယ်။အမမရကုဋိတတွေပလင်းထောင်လို့ဆိုတော့ကရိုက်တဲ့အချိန်နဲ့ပြင်ဆင်တဲ့အချိန်နဲ့အရန်ကက်တယ်ကတော့ကြဖြစ်အဲ့ကြတဲ့မှာကျွန်တော်မန်လေးမှာမဖြစ်မနေပွဲတစ်ခုကသွားလိုက်ရတယ်ဆိုတော့ကျွန်တော်မနေ့ဖြန်ရိုက်တဲ့ dialog တွေဒီနေ့ည3နာရီလောက်ထိမှရေးရတယ်ဆိုတော့မနေ့ဖြန်မှာသူက3နာရီလောက်ကမှအေးရတယ်အေးမဝအောင်အဲ့မှာမှာတနက်ရက်တက်ကဖြစ်တယ်ဆိုတော့ dialog တွေချရတယ် dialog ကတယောက်ကိုတစင်းမှ3ယောက်ပါအဲ့တယောက်ကိုတယောက်ကို3ခေါက်ချတယ်ဆိုရင်လည်းကျွန်တော်6ခေါက်ဖြစ်သွားပြီ6ယောက်ဆိုကျွန်တော်ပြန်မှန်းသွားပြီအဲ့လိုနဲ့တနေ့ကိုရလိုက်တာကိုယ်ခံလဲရောက်ရောကိုယ်ရဲ့ dialog ကိုကျွန်တော်ပြောခုအောင်ဘာသာပြောမထွက်တော့ဘူးမောနဲ့ပြောတဲ့ dialogue ကဘာမှမဟုတ်ဘူးငါတို့ညချအရေးသွားတော့အောင်ဆိုအဲ့ဒါလေးပြောဖို့လေငါပရိသေငယ်လေးပြောမှမသိဘူးအဲ့လိုဖြစ်တာအဲ့လိုလိုမျိုးလေးပေါ့နော်ဟုတ်နောက်ပိုင်းမှာကသူတိုးဆောင်တဲ့အခါမှာပို့ပြီးတော့စူးစမ်းဖြစ်တယ်အာပို့ပြီးတော့လည်းစိတ်နှစ်ဖြစ်တယ်ကိုယ့်ရဲ့တိုးဆောင်မှုဟိုအပေါ်မှာလည်းအတိုင်းအတာတစ်ခုထိကျင့်တဲ့ခုလို့ရှိလာတယ်ပေါ့နော်ညနောက်ပိုင်းမှာအာတိုးဆောင်တဲ့ကိုယ့်ရဲ့ဓာတ်လေးကိုပြန်ကြည့်ပြတာဟုတ်ပြီးကြည့်တဲ့အပေါ်မှာလည်းအတိုင်းအတာတစ်ခုထိကျင့်တဲ့မှုလို့ရှိတယ်ဒါပေမဲ့အဲဒီထက်ပိုကောင်းအောင်လို့ကျွန်တော်ကြိုးစားနေပါတယ်။ဟုတ်ကဲ့အာကျွန်တော်တို့အနှစ်တစ်နှစ်ကိုရောက်တဲ့အခါမှာကျွန်တော်တို့ကဒီချိန်ကအရင်နှစ်ကကျွန်တော်ဘာတွေမှားခဲ့လဲဘာတွေပြင်ဆင်ကြရရှိခဲ့လဲဒါတွေကျွန်တော်တို့တင်ရတာပြန်ကြမယ်။အာပြီးတော့တယောက်နဲ့တယောက်ကပို့ပြီးတက်လို့ထားကြမယ်။ပြီးလို့ရှင်ဟိုတယောက်နဲ့တယောက်ပို့ပြီးဖိမမယ်ကိုယ့်ကိုတက်မရှိအောင်နေမယ်ဒါလို့ဆိုလို့ရှင်ကျွန်တော်တို့မြန်မာနဲ့အမေမျိုးတွေမြန်မာနဲ့အနာဂတ်တွေရရှိမှာဖြစ်ပါတယ်။ရရှိပါစေလို့ဆုတောင်းပေးပါတယ်။အားလုံးပဲကျေးဇူးအောင်နေပေးပါ Thank you.